တကူးလာစုတရက်နေရကျွန်တော်တို့တရက်ပညာစကန်ရဲတိန့်ထီးနဲ့ဗိုလ်လေးနဲ့ကျွန်တော်တို့ကွင်းကိုလာတယ်ကျွန်တော်ဒီ840နှစ်ကရန်ကွင်းကိုလာတယ်ဟုတ်ဒါတကူးအဲ့ဒီလာတဲ့ဟိုနေဘာကိစ္စလဲဆိုတော့ဒီကွင်းကလူတွေစီခိုးလို့တဲ့စီခိုးလို့ဆိုလို့ရှိလို့ရှင်တကယ်ချင်းငါဖမ်းပြမယ်ဆိုပြီးတော့အညာ7နိုင်လောက်ကျွန်တော်တို့သွားဖမ်းတယ်ဟုတ်သွားဖမ်းတဲ့အခါကျတော့အဲ့ဒီမှာလူ4ယောက်မိဂါလန်40ပေါ့10ဂါလန်ပေါင်း4ဘုံမိ4ဘုံမိတဲ့အခါကျတော့အဲ့တော့ကျွန်တော်တို့အဲ့သူတို့အဲ့ယုံကိုတင်ပို့လိုက်တဲ့အခါကျတော့သူတို့ကရပြီတဲ့မင်းပြန်တော့လို့ဆိုတော့ကျွန်တော်ပြန်ချလာတာအဲ့မှာသူတို့ကရင်သူတို့ဘယ်လိုလုပ်လိုက်လဲမသိဘူးအဲ့လိုလက်တူလက်ကျက်မိထားတဲ့ဥစ္စာကိုအခုကျွန်တော်တို့ဒီကွင်းမှာနေထိုင်နေတဲ့လူ12ဦးဥစုကအခုကျွန်တော်တို့ကစီခိုးပါတယ်လို့ဖြစ်တယ်ဒီကိစ္စတွေကဒါတကယ်ဆိုလို့ရှိလို့ရှင်သူတို့ကိစ္စသူတို့ကသူတို့ရှင်းရမှာကျွန်တော်တို့ဒီ company 17ထဲမှာပါတယ်ဆိုလို့ရှိလို့ရှင်အဲ့7ကွင်းကြီးရောကြီးပြေးတယ်နှင်းထုတ်တယ်အဲ့ဒီကတစ်ခါတည်းနှင်းထုတ်နေရတယ်ကျွန်တော်တို့ကဒီလွတ်လပ်တဲ့သူတို့ကုမ္ပဏီနဲ့လက်မဆိုင်တဲ့နေရာမှာနေတဲ့ဥစ္စာအခုမှကျွန်တော်တို့မမြင်ကိုရောက်သွားတော့မင်းတို့နေရာမှာမမြင်ရင်ဘူးဆိုတော့ဒါကျွန်တော်တို့ဘက်ကမှန်ရသားနဲ့အမှားဖြစ်သွားတာဟာရမခံစားနိုင်တာပဲအတူဆိုလို့ရှိရင်အရန်လဲသမားဆိုအရန်မက်ပြီးဘူးညည်ရောက်ကြဒါပေမဲ့လဲသမားရဲ့လေသူကပြောပွင့်နေစီဘူးဒီလိုပြောတာသူတို့ပြောတယ်လို့ထဲထည့်ပေးရမယ်ဒါပေမဲ့ဒီလောက်နေလာတော့ဒီမှာမဖဲနိုင်ပါဘူးဝင်နေပါဒါပေမဲ့ကျမတို့ကြောက်တယ်လေဖယ်ပေးပါမယ်လို့အာမခံလက်မှတ်တော့မထိုးကျမတို့တော့မှာအနာကြီးကိစ္စနဲ့တအောက်နေလို့ရပါတယ်မဖယ်သေးဘူးလို့အပေါ်ကလာရင်လည်းသူတို့အရေးယူမယ်လို့ပြောဟောတော့ခန်းကြီးကျောင်းမှာရှိပါတယ်ဟုတ်ပါပြောပါမယ်ယာစီဦးလို့ထိုးရတယ်ကိုသိရမှာဒါအေးရဲ့ယာစီယာစီကပူချင်ပူတယ်အေးအေးတိတ်ပဲယာစီကတော့မမျှတော့ပြီးတော့အစာရေစာလည်းလုံးဝဟိုအောင်ဖြစ်ဘူးပေါ့နော်။စာရည်သားလည်းတော်တော်ငက်ပြတ်နေတာပဲ။စာရည်သားမနဲ့ရှားပါတဲ့အချိန်ဖြစ်နေ။ပြီးတော့ထောင်မှာရှိတဲ့ဆေးဝါးတွေကလုံးဝမလုံတော့ဘူးပေါ့။အဲလိုဖြစ်နေ။ထောင်မှာရှိတဲ့မင်းတွေကမတတ်တာကြွေးရပါဘူး။ဘိန်းကြီးတွေကညံ့တာကြီးတွေ့ရ။ပြီးတော့ထောင်မှာလည်းထောက်ပံ့မှုဘာမှမရှိဘူးလို့တိတိရတာပေါ့နော်။ပြီးတော့သူဆောက်လို့ရောက်ခွာသားဆိုလို့ရှင်အဲလိုမျိုးအခြားသူတွေနဲ့စကားပြောတဲ့အချိန်မှာလိုပေါ်မလဲ။ပြောခွင့်မပေးဘူးပေါ့နော်။အော်အရာမင်းဖွဲ့ကြည့်ရပြောခွင့်မပေးရအပြင်ကိုအဲ့သူပါဝင်မှသူရောက်ခါသားတော့အခြားချင်းကို16ရောသူကသူနဲ့ဆို18ရောပေါ့နော်18ချောင်းကသူ့ကိုကြောက်ရဲတင်းတန်းအဲ့လိုမျိုးစကားပြောခွင့်မပေးရနဲ့ပြိပင်ထားတဲ့လူခွေပြိပင်ထားတဲ့သဘောရှိရပေါ့အဲ့လိုမျိုးဒုက္ခကြီးခံစားရတာပေါ့ကွာသူကိုယ်ရပေါ့လေဆိုတော့သူပြောတာပေါ့နော်သူကိုယ်ကငါ့မှာလည်းရားနိုင်တဲ့ဘောဖြစ်နေပြီတဲ့အဲဆေးဝါးဆေးဝါးမရှိဆေးဝါးကိုပေးဖို့လို့ကျွန်တော်ပြောရပေါ့သူကသူကငကိုရထိတ်ကန်တာရှိရပေါ့ကွာကျောကားလေဟုတ်ကဲ့ဂျာလေးကိုမတားတဲ့ခါကျတော့အဲနှကောင်းတွေးချင်တာပူလို့ရှိလို့ရှင်ဒီရဲ့ခါကျရင်အဲနှကောင်းပုတ်ပြီးအသက်ရှူမွားရတော့အဲငကိုရှိတဲ့သူကျောကားလေးရောကားရအဲသူပြန်ပြန်ထားရပေါ့နော်ပြီးတော့အဲထောင်ရောက်မှအဲရားနာရီဆွဲနေတဲ့အကြောင်းလေးအဲသွတ်တာပေါ့ကျွန်တော်ဆင်းမှုကိုတင်ပြရတယ်ဆင်းမှုကလည်းအလုံးလုံးမရှိပါဘူးဆင်းမှုကတယောက်ဝဲရှိရပေါ့ထောင်မှာဟုတ်ကဲ့ဆင်းမှုဆိုပြီးတယောက်ဝဲတွေးကြရပေါ့နော်အဲဆင်းမှုကလည်းကြည့်ရတော့တက်ပြီးတော့ဆေးဝါးမပြည့်စုံတော့ခါကျသူလည်းတက်ပြီးတော့ဂရုမစက်တဲ့ပုံပေါ့အလုပ်ပေါ့လေအဲလိုပုံလေးကျွန်တော်တွေးကြရတာတော်တော့အင်အားကကိုယ့်ရဲ့မိသားစုဝင်ကြောက်ဖြစ်သွားပြီဆိုတော့တက်နိုင်တဲ့ဘက်ကတော့အနေနဲ့ပြစ်ထားလို့မရဘူးကို